ဟုတ်ကဲ့ကျွန်တော်ဒီနေ့ရှင်းပြပေးမှာကတော့ Compulsory Modifier ဆိုတဲ့ Premium Feature အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာဟုတ် Compulsory Modifier ကိုစပြီးအသုံးပြုရမယ်ဆိုလို့ရှိရင်ဒီModifier setting လေးတွေ editor လေးတွေမှာကျွန်တော်တို့ဘယ်လိုစပြီးထည့်လို့ရရဲဆိုတာကိုရှင်းပြပေးမှာဖြစ်ပါတယ်ဟုတ်ပြီပထမဦးဆုံးကျွန်တော် menu ထဲဝင်ပြီပါ menu ထဲဝင်ပြီးဆိုလို့ရှိရင်ဒီပေါ်နားလေးမှာ Modifier editor ဆိုတာလေးရှိပါတယ်ခင်ဗျာအဲ့ဒါကိုထပ်ပြီးတော့ဝင်ပြီပါဝင်ပြီးဆိုလို့ရှိရင်ကျွန်တော်တို့ဘယ် modifier တွေနဲ့ဘယ် item တွေနဲ့ဒီစပြီးတော့တွဲပြီးတော့ပေါ့နော်ချိတ်ပြီးတော့အသုံးပြုမလဲဆိုတာကိုကျွန်တော်တို့ setting ချမှာဖြစ်ပါတယ်ဥပမာကျွန်တော် coffee နဲ့နမူနာပြပေးမယ်ပေါ့နော် coffee မှာဆိုလို့ရှိရင်ကျွန်တော် modifier ထည့်ထားတာ hot နဲ့ ice နဲ့ရှိရပေါ့အဲ့ဒါဆိုလို့ရှိရင်ဘယ် item တွေကိုကျွန်တော်တို့ကထည့်မှာလဲအဲ့ဒါကိုတစ်ချက်ထည့်ပေးရပါမယ်ခင်ဗျာဒါဆိုလို့ရှိရင်ကိုထည့်ခြင်းတဲ့ item ကိုပေါ့နော်ဒီဟာကိုအုပ်စုလိုက်လဲရွေးလို့ရတယ်ဒီ item အလိုက်လဲရွေးလို့ရတယ်ဒီ search box မှာလဲကျွန်တော်တို့ဘယ် item ဆိုတဲ့ဥစ္စာကိုလဲကျွန်တော်တို့ကဟိုရိုက်ပြီးတော့လဲရှာလို့ရတယ်ပေါ့နော်ကျွန်တော်ကတော့ဟိုဒီcoffee ကိုကျွန်တော်တို့တစ်ချက်ပြပေးပါမယ်ခင်ဗျာပြီးတဲ့အခါမှာတိုက်မှာကျွန်တော်တို့ကဒီ compulsory ဆိုတဲ့ဥစ္စာကိုကျွန်တော်တို့ရေးပြရပါမယ်ခင်ဗျာပြီး add modifier item ဆိုပြီးတော့ထည့်ပေးပါမယ်ဟုတ်ကဲ့ coffee ကအဲ့ဆိုအပူဖြစ်သွားဆိုတဲ့အတွက်ကျွန်တော်တို့ကဒီ ice ဆိုတဲ့ဥစ္စာကိုလည်းကျွန်တော်တို့ဒီ coffee item အနေနဲ့ပေါ့နော်ကျွန်တော်တို့ချိတ်ပေးမယ်ပေါ့နော်ချိတ်ပေးမယ်ဆိုရင်ဒီမှာအပေါင်းလေးကိုထပ်နှိပ်ပေးပါနှိပ်ပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ coffee ဆိုတဲ့ဥစ္စာကိုလည်းကျွန်တော်တို့ select ပေးပြီးတော့ဒါချိတ်ပေးလိုက်ပြီပေါ့နော်စမစ်နှိပ်လိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ရေခဲမုတ်တီအတွက်လည်းကျွန်တော်ဟိုမှာ multi အနေနဲ့ပေါ့နော်ဒါကခုနကကျွန်တော်ပြသွားတဲ့ဥစ္စာက single modifier ပုံစံမျိုးနဲ့ပေါ့မာတီအနေနဲ့လည်းအသုံးပြုလို့ရတယ်ဥပမာနှစ်ခုရွေးချယ်ခွင့်ပေါ့နော်နှစ်ခုရွေးချယ်ခွင့်ပုံစံမျိုးလည်းကျွန်တော်အသုံးပြုလို့ရပါတယ်အဲ့တော့ကျွန်တော်ကရေခဲမုတ်ပုံစံမျိုးလေးနဲ့ပြပေးမယ်ဆိုရင်ရေခဲမုတ်မှာဆိုလို့ရှိရင်ဒီမှာပေါ့ glass ရှိရ cap ရှိရပေါ့နော်ဒါဟိုခွက်ကလေးနဲ့ယူမလားဒါဖိုင်ခွက်နဲ့ပဲစားမလားပေါ့နော်အဲ့ဒါလေးရှိရပေါ့ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ရေခဲမုတ် item လေးနဲ့ခုနလိုမျိုးချိန်ပေးလိုက်မယ်အဲ့ဆိုရင်လူကြီးမင်းတို့အသုံးပြုမဲ့ဒီ modifier နဲ့ item လေးတွေကိုတွဲပြီးရဆိုလို့ရှိရင်ကျွန်တော်တို့ကဒီမာတီလားဒါမှမဟုတ်တစ်ခုတည်းရွေးချယ်ခွင့်ပေးပါလားနှစ်ခုရွေးချယ်ခွင့်ပေးပါလားဒါမှမဟုတ်3-4ခုရွေးချယ်ခွင့်ပေးပါလားဆိုတဲ့ဥစ္စာဆိုလို့ရှိရင်ဒီ modifier category လေးကိုနှိပ်ပြီးတော့ကျွန်တော်တို့ကရွေးချယ်ခွင့်ပြုလုပ်ပေးလို့ရပါတယ်ခင်ဗျာအဲဆိုရင်ဒီမှာဆိုရင်အပြောင်းလေးနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ကဒီမှာ status မှာ single လား multi လားဆိုရွေးပေးလို့ရတယ်အဲဆိုရင်ကျွန်တော်တို့က single ဆိုလို့ရှိရင်တော့ဒါ limit က1ပေါ့နော်အဲဆိုရင်ကျွန်တော်က multi ဆိုလို့ရှိရင်နှစ်ခုရွေးချယ်ခွင့်ထပ်ပေးမယ်ဆိုလို့ရှိရင်လည်းရပါတယ်ပြီးရင် save လုပ်ပေးလိုက်ပါကျွန်တော်ခုနကရေခဲမုတ်ကိုကျွန်တော်ကနှစ်ခုရွေးချက်ခွင့်နဲ့ဒီမာတီအနေနဲ့ကျွန်တော်အရင်ဆုံးပြပေးပါပေါ့နော်အဲ့ဒါရင်ဒီရေခဲမုတ်ဆိုတဲ့ item ကိုရွေးချက်လိုက်ပြီဆိုတာနဲ့ကျွန်တော်နှစ်ခုတက်လာတယ်ပေါ့နော်ဒီခွက်ဆိုတဲ့ဒီ cap ဆိုတဲ့ဒီ modifier category ကိုဒါတစ်ခုရွေးပေးရမယ်ပေါ့နော်ဒီမှာတစ်ခါလေးလဲစာလေးနဲ့ရေးပြထားပါတယ်အဲ့ဒါရင်ကျွန်တော်က cap ဆိုတဲ့စာလေးကိုရွေးချက်လိုက်မယ်အောက်ကဒီ modifier ဆိုတာကိုနဲ့ရဲ့ wifi ရဲ့ break တွေပေါ့အဲ့ဆိုလို့ရှိရင်သူကနှစ်ခုရွေးချက်ကိုပေးရမယ်ဆိုရင်ဒါတစ်ခုတည်းနဲ့ရွေးချက်ပဲဆိုလို့ရှိရင်တော့မရပါဘူးဒါနှစ်ခုဆိုလို့ရှိရင်ဒါဟိုတီးနဲ့ဒါဆိုကျွန်တော်ပတ်မုံနဲ့ပေါ့ရွေးချက်လိုက်မယ်ဆိုရင် okay နှိပ်ပြီးတော့ဒါရပါတယ်ခင်ဗျဒါဆိုလို့ရှိရင်ဒါ modify ဒီရွေးမနေရပေါ့နော်ဒါနှစ်ခုတည်းမှာရွေးပေးလိုက်ပြီ coffee ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီမှာအပူလားအေးလားဒါတစ်ခါလေးရွေးချက်လို့ရတယ်ပေါ့နော် coffee မှာဆိုလို့ရှိရင်လည်းကျွန်တော်အပူပေါ့ပြီး okay နှိပ်လိုက်မယ်ပြီးတဲ့အခါကျရင်ဒီ modifier လေးတွေကိုကျွန်တော်တို့ကဒီ voucher မှာပါခြင်းလားဒါမှမဟုတ် voucher မှာမပါခြင်းလားဆိုတာတော့ဒါလူကြီးမင်းတို့စိတ်ကြဒီရွေးချယ်ပြီးတော့ voucher ထုတ်ပေးလို့ရပါခင်ဗျဟုတ်ကဲ့အဲ့ဆိုရင် Compulsory Modifier ကိုကျွန်တော်တို့ဒီ APK ပေါ့နော် app version မှာကျွန်တော်ဘယ်လိုအသုံးပြုလို့ရလဲဆိုတာကိုကျွန်တော်ထပ်ပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်ဟုတ်ပြီခုနကကျွန်တော် setting ချထားတဲ့အတိုင်းဒီ ice cream ပေါ့နော် ice cream ကိုကျွန်တော်ရွေးလိုက်မယ်ဆိုရင်ဒါ modifier ပေါ့နော်ဒါဆိုရင် please choose modifier ဆိုတော့ကျွန်တော်တစ်ခုရွေးပေးလိုက်မယ်ဒါဆို glass ကိုရွေးပေးလိုက်မယ်ပေါ့အဲ့ဆိုရင်နောက်တစ်ခုထပ်ရွေးရမယ်ဆိုလို့ရှိရင်ဒီကကျွန်တော်ဗာနဲ့စားခြင်းလဲပေါ့နော်ကိုကိုနဲ့လား wafer နဲ့ break နဲ့ဒါဆိုရင်ဒါနှစ်ခုပေါ့နော်ဒါမာတီရွေးတာပေါ့အဲ့နှစ်ခုမှမဟုတ်ဘူးကျွန်တော်က3 4 5ခုကိုလည်းဒါ setting ထဲမှာလာလူကြီးမင်းတို့စိတ်တိုင်းကြသတ်မှတ်ထားလို့ရတယ်ပေါ့နော်ဟုတ်ပြီအဲ့ဒါကျွန်တော်ကဒီနှစ်ခုကိုကျွန်တော်ရွေးလိုက်မယ်ပြီးရင် okay နှိပ်လိုက်မယ်အဲ့ဒါသူဒီမှာတခါလဲရွေးချက်ပြီးသားဖြစ်သွားပြီပေါ့နော်ပြီး coffee ဆိုလို့ရှိရင်လည်းအဲ့တိုင်းပဲကျွန်တော်ကဒီခါ ice နဲ့လုပ်ပြီးတော့တခါလဲဒါမဖြစ်မနေရွေးမှရမယ်ပေါ့နော်ဟုတ်ပြီအဲ့ဆိုလို့ရှိရင်ကျွန်တော်တို့ဝေပေးခြင်းရဝေပေးနှိပ်ပြီးတော့ဒါပေါက်ချရှင်းလို့ရပြီပေါ့ Compulsory Modifier Premium Feature လေးကိုကြည့်ရှုပေးတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ TARASoftware မှာအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာ